မင်္ဂလာပါရှင်ဇွန်လ9ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းရရှိထားတဲ့ချိုးရိုးတိမ်ပေါင်းအကြည့်မှာဆိုရင်တော့ကပလီပင်လယ်ပြင်မင်္ဂလာပင်လယ်ရောတောင်ပိုင်းအရှေ့လယ်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့မှာမုတ်တုံလေအလွန်အားကောင်းနေပြီးတော့ကြံမင်္ဂလာပင်လယ်ရောမှာတော့တိမ်ထွက်ရနေရတွေ့ရပါတယ်မြန်မာပင်လယ်ပြင်ခမန်း
ယ်။စကိုင်းတိုင်းမန်လီတိုင်းမကွေတိုင်းကရင်ပြည်နယ်တို့မှနေရာစစ်စိတ်ကျန်းမြေနယ်တိုင်းတွေမှာတော့နေရာအနှံ့ပြမှုထိချုံရနိုင်ပါတယ်။စကိုင်းတိုင်းထပ်ပိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ချင်းပြည်နယ်ပခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှနေရာကွက်ပြီးမှုကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မေးဖူချိန်ခံမှန်းချက်တွေကတော့အမြင့်ဆုံးဖူချိန်အနေနဲ့မကွေတိုင်းမှာ40ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးတွေရဲ့မိုးလေဝသခံမှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။